မင်္ဂလာပါခင်ဗျာအခုတင်ဆက်ပေးမှာတော့ DVB ရုပ်မြင်သံကြားအစီအစဉ်တွေထဲက I Citizen Journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်ဒီနေ့ ICJ ရဲ့ပထမဆုံးသတင်းတစ်ပုဒ်တော့အမျိုးသားပညာရေးဥပဒေကြမ်းနဲ့ကျောင်းတွင်းမတရားထုတ်ပြန်ထားတဲ့စည်းကမ်းတွေကိုဖျက်သိမ်းပေးရေးစတဲ့တောင်းဆိုချက်တွေနဲ့ကြောက်ဆက်ခရိုင်တက္ကသိုလ်ကျောင်းသားများသမဂ္ဂမြို့ရဲလှည့်လည်ပြီးတော့ဆန္ဒထုတ်ပေါ်ခဲ့ပါတယ်ဒီသတင်းကိုတော့ ICJအောင်မြတ်လင်းအားပေးပို့ထားပါရခင်ဗျာသောပညာရေးဥပဒေဘူချန်နဲ့ကျောင်းတွင်းထုတ်ပြန်ထားတဲ့မတရားစည်းကမ်းတွေကိုပါလို့ဖြတ်သိမ်းပို့ထောင်ဆိုပါတယ်ဆိုပြီးတော့မြို့သားပညာရေးဥပဒေဘူချန်ဟာတကယ်ပညာရေးဥပဒေတစ်ခုပါကျောင်းသားတွေရဲ့အတန်ကျောင်းသားတွေရဲ့လိုအပ်ချက်နဲ့ကိုက်ညီမှာဖြစ်ရပါဘူး။ဒါပေမဲ့သူတို့ကပြည်သူရဲ့ဆန္ဒကျောင်းသားတွေရဲ့လိုအပ်ချက်တွေကိုပြည့်လျူရှုပြီးသူတို့ရဲ့လူတွေသူတို့ရဲ့ဆန္ဒတွေသူတို့အတွက်ပဲသူတို့ရေးဆွဲထားဥပဒေတစ်ခုဖြစ်တယ်။ကျွန်တော်တို့အဲ့ဒါကိုဘာလို့စတင်နေရလဲဆိုရင်တော့အဓိကချက်တွေကပထမဦးချက်ကကျွန်တော်ဘုံဦးစီးထုတ်ပြန်မှုစနစ်ရှိသေးတယ်ဗျာအဲ့မှာပညာရေးဌာနတွေကိုဝန်ကြီးဌာနကြီးလည်းအောက်မှာပဲထားသေးတယ်ပြီးတော့ကျောင်းသားတွေရဲ့လိုအပ်ချက်တွေကိုပြည့်စုံပေးမှာထားဘူးပညာရေးကိုသူတို့အရင်ဆိုးရပုံစံတိုင်းဘိုးဘွားပဲထုတ်ပြန်ထားပြီးကျွန်တော်တို့အစမ်းသက်ခံပညာရေးရဲ့တားကောင်အဖြစ်ရှိစေချင်တယ်ဗျာကားတွေကျောင်းသားသမဂ္ဂတွေရဲ့တရားဝင်ရည်တိကိုပေးမထားဘူး။ကျောင်းအုပ်ချုပ်ရေးအဖွဲ့မှာကျောင်းပေါင်းစီတွေမှာဆရာကျောင်းသားကိုယ်စားလှယ်တွေပေါင်းဝင်ပေးမထားဘူး။အဲဒီကျောင်းကျွန်တော်တို့ကန့်ကွက်ရခြင်းဖြစ်ပါတယ်။ဟိုကျောင်းထဲမတရားစီရင်ချက်တွေကတော့ကျောင်းသားရဲ့နိုင်ငံရေးမတော်တော်ဘူးဆိုတဲ့အဓိကချက်တွေ။ကျောင်းထဲချက်တွေကလည်းအများကြီးပါ။အဲကျောင်းသားရဲ့နိုင်ငံရေးမတော်တော်ဘူးဆိုခုနကျွန်တော်ပြောခဲ့တယ်ဘယ်သူတွေကနိုင်ငံရေးလုပ်နေလဲ။သူတို့ပြောတယ်ကျွန်တော်ကျောင်းသားတွေကအနာဂတ်ရဲ့ခေါင်းဆောင်တွေလေ။ကျွန်တော်တို့အနာဂတ်ရဲ့ခေါင်းဆောင်တွေနိုင်ငံရေးဆိုအပါလည်းမသိသိဘူးလား။သူတို့နိုင်ငံရေးမလုပ်ဘူးသူတို့ပဲနိုင်ငံရေးလုပ်တယ်သူတို့ပြောတယ်သူတို့လူကြီးတွေနိုင်ငံရေးလုပ်ခဲ့တာတိုင်းပြည်ကဘွဲလုံးစင်းရင်းနဲ့ရောက်သွားခဲ့တာသူတို့အတိတ်အဲ့တော့ကျွန်တော်တို့နိုင်ငံကောင်းကောင်းဖြစ်လာမယ့်လူတွေကနိုင်ငံရေးကိုမလုပ်သင့်ဘူးလားပြီးတော့သူတို့ဒီစည်းကမ်းနဲ့စည်းကမ်းဆိုတာကျွန်တော်နားလဲရဗျာလူနှစ်ဦးနှစ်ဖက်သဘောတူညီမှုနဲ့ဗျာကန့်သက်ထားတယ်ဟာဒါပေမဲ့သူတို့ကဒါစည်းကမ်းမဟုတ်ဘူးကျွန်တော်ရဲ့ဆန္ဒမပေါ့သူတို့ရဲ့ဖိနှိပ်ချုပ်ချယ်မှုလို့ပဲကျွန်တော်တို့မြင်တယ်အဲ့ဒီတော့ဒီမတရားစည်းကမ်းတွေကိုဖျက်သိမ်းမယ့်ကိုကျွန်တော်တို့တောင်းဆိုတယ်ဒီသတင်းဘောတော့မန္တလေးမြို့ချမ်းအေးသာဇံမြို့နယ်6629လမ်းတောက်ရှိဆန်းဓာတ်ပုံနဲ့ဗီဒီယိုရိုက်ကူးရေးဆိုင်မှာ3ချိန်မြောက်ပညာဒါနအဖြစ်ဗီဒီယိုတီးဖြတ်နေတင်တဲ့ဖွင့်လှစ်ခဲ့တဲ့အကြောင်းပါအစ်ဒါရီအားနေလို့လားတမင်ဟာရီတို့ပြလိုက်ကုမ္ပဏီရဟိုလိုမျိုးကျွန်တော်တို့လူပညာနဲ့မဆိုင်တဲ့တချို့ဒီကွန်ပျူတာနဲ့လူမျိုးဆက်တဲ့ဟာတွေပါလေအနေပိုက်တဲ့ပါဆိုကျွန်တော်ပြပြပါပြပြတော့မမလေးတက်ပြီးတော့မမလေးတက်ဆိုတာကျွန်တော်ပြောချင်တာကကျွန်တော်အများနဲ့အလုံးလုံးရတဲ့အချိန်မှာတယောက်ကနောက်ကျသွားပြီးဆိုလို့ရှိရင်ဒီအဲ့တင်ကန်းတော့မပြီးတော့နောက်တစ်ချက်စားတဲ့အချိန်ကျတော့စားပြတ်သွားလေးလာခြင်းနဲ့ပါလဲကျွန်တော်သင်တန်းပြီးရဲ့အချိန်မှာကျွန်တော်တို့လည်းအချိန်ကြီးတွဲလို့ရတယ်လာပြီးလေးလာလို့လည်းရတယ်ဟိုရှင်းပြကျွန်တော်တို့မသိမချင်းပြဗျာလုံးနေကျွန်တော်တို့လည်းတွဲလို့ရတယ်အကုန်လုံးအဓိကဒီသင်တန်းမှာသင်ပေးမှာဒီအလူမင်္ဂလာတိဖြတ်တဲ့ဟာကိုအဓိကထားပြီးသင်ပေးသွားမှာဖြစ်ခုတင်ဆက်ပေးမယ့်သတင်းတော့ပဲဘကိုးတိုင်းအနောက်ပိုင်းဒေသကြီး
ပြည်မြို့နယ် AOD မြစ်ကူးတံတားဖြစ်တဲ့နဝဒေးတံတားမှာအခြားလမ်းကိတ်များကိုဖြတ်တန်းရမှာတတ်မှတ်ထားတဲ့တန်ထက်ပို့တဲ့တံပိုကြောက်ကားများကိုဒန်ကြီးကောက်ခံရနိုင်ခွဲခြားမှုရှိနေပြီးတော့တချို့ကားတွေကိုဒန်ကြီးမယူတဲ့အတွက်ဒန်ကြီးပေးဆောင်ရတဲ့ကားသမားတွေကမကြည်မနှိုက်ဖြစ်နေတဲ့အကြောင်းရင်ဖွင့်ထားတဲ့သတင်းရုပ်သံလေးပါခင်ဗျာ ကျွန်တော်တို့ကဒီလမ်းလေးကြီးတစ်ခု1000နဲ့သွားနိုင်လဲဆိုလို့ရှိရင်သူတို့က1000ခွဲနဲ့တိုက်တယ်အဲဒီတော့ကတော့ပြတ်တာပေါ့ဒီလုံးပြတ်တာလဲတပိုင်းဒီကျွန်တော်ဥပဒေဆိုတာဟိုသတ်မှတ်ထားတဲ့ဥပဒေမလိုက်နိုင်နိုင်ကြတာပေါ့အဲ့လိုမျိုးကျွန်တော်တို့ကတော့သူကသူပုံမှန်အတိုင်းဖြတ်တယ်သူတန်ချိန်တန်ပိုင်းအတိုင်းပဲသွားတယ်ပေါ့အဲသူတန်ချိန်တန်ပိုင်းနဲ့မကပူတင်ပြီးတော့လဲသွားတယ်ဓာငွေသူဓာငွေကိုအတိအကျမဆောင်မနဲ့သွားတာမျိုးရှိတယ်ပေါ့သူနားလည်မှုနဲ့သွားနေကြတယ်မျိုးရှိတယ်သူတို့ပေါ့အခုတို့ပြန်သူတို့ဒီသူတို့ခွင့်ပြုချက်ယူပြီးမောင်းနေတဲ့ကားတွေရှိတယ်ကျွန်တော်တို့ကားတွေကလုပ်ငန်းလုပ်ရတဲ့နေရာမှာကွာပေါ့အဟန်သားတွေဖြစ်လာတာပေါ့ကျွန်တော်တို့ကားတွေကိုတိတ်ငှားပြီးမတုံးကျင်ကြတော့ဘူးပေါ့ဒီကားကိုကျွန်တော်ကကွန်မြူနီကားဒီလန်းဒီဂိတ်ကိုဖြတ်မယ်အဲ့တော့ကျွန်တော်ကနေရာဥပမာပြောပြတာဒီရောက်မင်းတို့ဒီဂိတ်နေရာဒီသူများအတိုင်းပဲဖြတ်ဖြတ်ဒီငွေကကျွန်တော်စီပဲပြန်ရောက်ပါလေဟုတ်ဒီကွန်မြူနီကားကတော့ဒီလမ်းလုံနေရတော့သွားလိုက်လာလိုက်တော့ရှိမှာပေါ့ဗျာ။ဒီဟာခိရတော့ဘယ်ဟုတ်မလဲ။ကုံအောင်ကားကတော့ကုံသူ့အတူတင်ရှင်လောက်တင်လာပေါ့။တံပိုလို့ရှိရင်ကျွန်တော်ကတော့ကောက်တာပဲ။တချို့ကားတွေကြတော့တံပိုတင်လာပြီးတော့ဆောင်ပြီးတော့သွားတာပဲ။သူကဟိုပေါ့မဆောင်ရှင်လို့ရှိရင်တံအကြိုက်တင်လာတာပဲ။ဒီမှာကားတွေကဟိုကတရရောစီးသုံးလေး၃၄၀လောက်ဖြတ်နေတာပဲကုံကားတွေ။ဟုတ်တယ်မလား။ဒီ RTC ကားကြီးပဲဖြတ်တာမဟုတ်ဘူး။ဟုတ်တယ်ဆက်ပြီးမဲ့တဲ့တင်တဲ့ဘောတော့မတရားမြို့နယ်မှာမကြမီကျင်းပပြုလုပ်တော့မဲ့တောင်မြုံဖျားပွဲနဲ့နတ်ပွဲအတွင်းမှာလေးလံအောင်ထားသူများဆိုင်ကန်းကိုရောင်းချပြီးတော့တောင်မြုံမီးရထားဘူးတော်ဝင်အတွင်းမှာလည်းမီးရထားဝန်ထမ်းတချို့ကငွေကြေးယူပြီးတော့ဆိုင်ကန်းတွေဆောက်လုပ်ရောင်းချခွဲပြုတဲ့အတွက်လေးလံအောင်သူတွေအနေနဲ့နင်းနာနေကြောင်းရင်ဖွင့်ထားတဲ့တင်ရုပ်သံပါခင်ဗျာကျွန်တော်တို့လည်းတော်တော်လေးကိုနစ်နာနေတာဒီဘွဲမှာဒီလန်စိတ်ကလည်းကြီးပါတယ်အရင်တော့ဓာရီဆိုရင်တပွင့်လုံးပါတဲ့ဟာတွေကိုတို့ကငင်းကြတဲ့နေရာတွေကိုနှုတ်ယူတယ်သူလုံပိုင်ခွင့်ရှိတယ်ဆိုပြီးတော့လုံယူထားတာအဲ့ဒါကိုကျွန်တော်တို့ကသိပြီးတော့ရှင်းပြလို့မရှိဘူးနစ်နာပါတယ်ကြီးထားနေပြီးတော့သူလုံပိုင်ခွင့်ရှိတယ်ဆိုပြီးနှုတ်ပြီးတော့ကျွန်တော်တို့ကိုလေးလံပြည့်တယ်ကျန်နာတွေကိုလည်းသူတို့ကသူတို့ပိုင်ဆိုင်ပါတယ်ဒီရာနဲ့ပိုင်ပါတယ်အထက်နဲ့ပိုင်ပါတယ်ဆိုပြီးတိုင်းနဲ့ပိုင်ပါတယ်ဆိုပြီးတော့သူကအဲ့ဒါတွေကိုရောင်းစားနေတာညညတွေလည်းညညတွေလည်းလိုက်ကောင်းနေတယ်ဟောဒီလမ်းပြည်ပြည်သားဒီလမ်းပြည်ပြည်သားဟာတွေကိုလည်းသူကမမျိုးရနေပြီးတော့ရောင်းစားနေတယ်ကျွန်တော်တို့ပိုင်ဆိုင်နေတာလေကျွန်တော်တို့ပြစ်ထားတဲ့အချိန်မှာလေကျွန်တော်တို့ရိုက်ထားတဲ့ပနက်တီကျွန်တော်တို့ပိုင်ဆိုင်နေပနက်တီကိုလည်းနှုတ်ပြပြီးတော့နှုတ်ပြပါတယ်ပရိုတင်နာကြီးတို့ဘာတွေတို့ကတော့ညော့တယ်လေဒီနှစ်ဆိုင်အများကြီးညော့တာလေပြောတော့ကျတော့ဈေးတွေလည်းမနစ်ကဆိုင်ကသူ့အတင်းအင်းနဲ့အဆင်ပြေတယ်ဒီနှစ်ကတော့သူတို့တင်တာကြီးကဈေးကြီးပဲတင်ကွာဆိုထောင်ကျော်နေတာဈေးလေးဘက်ကလည်းထောင်ကျော်နေကျော်နေတော့ဆိုင်ကဖြတ်မြတ်ရေးကိုအကုန်လုံးသူကအခန်းကိုနှစ်သိန်းလုံးအဲ့ဒါပါပဲတောင်မြို့မရောတော့ဘူးလို့ကတော့အဲ့လိုဖြစ်ကြတာနောက်ပိုင်းတရားဝင်တကယ်သိရတူကြတော့နာကြတော့မဟုတ်ဘူးအဲ့လိုဒီဘေးကပြောနေတဲ့စကားတွေဒါကြီးအမှန်မဟုတ်ဘူးတကယ်လက်တွေ့သွားဖြတ်တော့ဒီတိုင်းဈေးပဲဒီနှစ်သိန်းနှုန်းနေပဲသူတို့အဲ့လိုဒီဝိုင်းတော့ကတော့ဘယ်လောက်လဲအမေနန္ဒာအခု3သိန်းရေလဲနေ3သိန်းဘယ်လိုလောက်ရောင်းမှာတော့ဒါမင်းနဲ့ငါသမီးတွေစဉ်းစားရမယ်တော့သူတို့ဘာလို့လဲဒီတဲ့နေဘောတော့မန္တလေးဘူရာကြီးအတွင်းမှာကိုနေကုံချဌာနကွယ်မှာရှိတဲ့လောက်သားတွေကတနေ့ကိုလောက်အားခါ2000ဝန်းကျင်နဲ့မလုံလောက်တာရောက်ထွက်စာတင်ပြီးတော့အခြားလုပ်ငန်းကိုပြောင်းလဲလုပ်ကင်ချင်ပေမဲ့ဌာနကနေပြီးတော့ထွက်ခွေးကိုနှောက်နေနေတာကြောင့်လောက်သားတွေအခက်အခဲဖြစ်နေတဲ့အကြောင်းပါလက်ရှိမှာတော့မန္တလေးဘူရာကြီးပြည်တွင်းကုန်တင်ကုန်ချဌာနကွယ်လုပ်ငန်းမှာလောက်ကင်သူ180လောက်ရှိပြီးတော့80လောက်ကထွက်စာတင်လာတယ်လို့သိရပါတယ်ခင်ဗျာ
မန်လေးဘူးတာကိုယ်စီကုန်ကြရလို့ဒီမှာလုံသားလိုက်ကြတော့ကိုပိုင်နာမရှိဘူးတဲ့ကျွန်တော်တို့ဒီထဲမှာလောက်လာတဲ့တန်တန်းတစ်ချောင်းမှာဒီလိုမျိုးနဲ့တစ်ခါမှမကြုံတွေ့ခဲ့ရဘူးကျွန်တော်တို့လောက်စားလောက်နေတဲ့လုပ်ငန်းတိုင်းတာတွေမှာ2500ဆိုတာဘယ်လို့မှဗီဇာပြည့်စုံနေရောကျွန်တော်မှကလေးနှစ်ယောက်ရှိတယ်ဆိုင်းငယ်စီဖို့နဲ့ဘယ်လို့မှအဆင်မပြေနိုင်ဘူးတနေ့တာတနေ့ဒီတော့လာတာလည်းဆိုကျွန်တော်တို့အိမ်မှာတခါတည်းရဆိုဟင်းတော့မပါအောင်စားရတယ်အဲ့ဒါကိုကျွန်တော်တို့ကရှေ့ဆက်ပြီးဘလို့ပြောလုံးလို့ရမှာလဲအတိတ်တွေကြောင့်ကျွန်တော်တို့ကဒီမှာထွက်စားတင်တယ်ထွက်စားတင်တဲ့အတွက်ကြောင့်ကျွန်တော်တို့ဘလို့မှထွက်ခွင့်မပေးဘူးထွက်ခွင့်မပေးတဲ့အတိုင်းတာမှာလဲကျွန်တော်တို့ကအခုလိုခံမရနိုင်ဖြစ်ပြီးကျွန်တော်တို့ကပြောဆိုတာဖြစ်ပါတယ်တော့ပြင်လို့ရတော့ပြင်လို့လုပ်လို့ဒီမှာရနေထွက်ကျင်တာထွက်ကျင်တာအောက်ကြီးလည်းမရှိဘူးကျွန်တော်ပေါ်ကြီးနဲ့တည်းပေါ်ကြီးကိုကျွန်တော်စီနီယာတန်းခိုင်းတယ်တန်းခိုင်းတယ်ကျွန်တော်ပြင်လို့ကလည်းခုလိုကကျွန်တော်တော့လည်းကျွန်တော်ဒီကပြုတ်မှပြီလုံးလုံးပြရတယ်ရင်းတော့ဒီလောက်တက်ငါးနဲ့ကျော်ပဲဟဲ့လို့ထောက်ပြင်းပြီးထောက်ပြင်းပြီးပေးတယ်ကူတန်းပြီဒါတော့၆ဆောင်လို့ပြီးတော့ဒါလူကြီးဒါလုံးလုံးချစ်တာလေဒါထောက်တာလေးလူကြီးထောက်ခဲ့မှာတင်လိုက်ပြီလေဗျာတော့ဒီမှာမျိုးတော့တင်ထားတာဟုတ်တင်ထားတာအဲ့တင်ထားလို့လည်းစီးတာတော့ဦးကြီးကပြောတယ်မင်းတို့အလုံးချုပ်ဝင်နေရတယ်အလုံးမပြောနဲ့လုံးလို့ရကြောက်ပြောတယ်အဲဒီမှာကျွန်တော်ကထွက်ချင်တာကတော့ဒီခေါရဲကောင်းလာတယ်ကျွန်တော်စားမလို့ကျွန်တော်တို့ထွက်တော့ရတော့ဒီဟာရင်းနေကြတော့ဒီမှာကျွန်တော်ပြောတယ်မင်းထွက်ချင်ရင်ပေါ်သေးကြီးပြတ်ဒီနေ့ကျွန်တော်ပြောတာကျွန်တော်လည်းပြောခဲ့တယ်ကျွန်တော်ကကျွန်တော်ဒီမြတ်ကျွန်တော်ပြေးခဲ့တာကျွန်တော်အပေါ်ကြီးရောဒီလောက်ကားပြေးတယ်ကျွန်တော်အဆန်ရောလိုချင်တယ်ကျွန်တော်ကလုံချင်တဲ့ခါမှာသူတို့ကလက်မခံတော့ဘူး။ဘောဒီပဲကျွန်တော်ပြောတယ်။အဲ့တော့ကျွန်တော်ကြုံကျင်းလိုက်တော့ကျွန်တော်ကကျွန်တော်ဘာမှမကျင်းလို့ဆိုတော့ကိုယ်ကကျင်းပေးခဲ့တာဟုတ်ရ။ပေးခဲ့တဲ့ခါမှာကျွန်တော်လုံချင်တာပဲ။လုံချင်တဲ့ခါမှာကျွန်တော်ကဘာလဲလို့ဆိုတော့ကိုယ်ထမ်းခဲ့တဲ့ကရှင်းနေရှိပြီ။ရှင်းနေရှိလို့ဆိုတော့ရှင်းနေဆိုတော့အားနဲ့အောင်မူ ထည့်ဆက်ခဲ့တာတော့ DVB ရုပ်မြင်သံကြားအစီအစဉ်တွေထဲက iCitizen Journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်။ဒီအစီအစဉ်တွေမိမိတို့ရက်ဒေသမှာဖြစ်ပေါ်နေတဲ့သတင်းအချက်အလက်တွေအများနဲ့သက်ဆိုင်တဲ့သတင်းတွေကိုပေးပို့နိုင်ပါတယ်ခင်ဗျ။ကျွန်တော်ကတော့ဇော်မိုးပဲ။